အလုံးမဲမင်္ဂလာပါရှင်ပရောဖက်ပိုင်းမီယာနေပြီးကြိုလိုက်ပါတယ်အညီမရဲ့ Facebook အကောင့်ကတော့မီခရိုရှက်အကောင့်ဖြစ်ပါတယ်เนาะအခုပြပေးမှာကတော့ဟိုဒါလူတိုင်းလုပ်တဲ့လူတိုင်းခြိစဆချင်းပထမဆုံးခြိလုံးခြိစားထုံလေးပြပေးမယ်เนาะဒီခြိစားကိုဒီအပေါ်ဆုံးပထမဆုံးဒီအစားနေပြီးတော့စာပြီးထိုးလို့လေရတယ်လို့ဒီခြေရဲ့ဒီအတွင်းနဲ့ရနေပြီးတော့အစားထုတ်ပြီးတော့ပိုထိုးတာပိုကောင်းနေပေါ့နော်တခါတည်းမှာတချို့တွေကခြေအရောင်ကိုကျိုးခြေအောင်တောင်နေကိုအခြားခြေလုံးနဲ့မတုံးကျင်ဘူးဒီအတွင်းစားနဲ့အပြင်စားနှစ်စာကိုနှစ်ပင်ပူးထိုးလို့ရတယ်နော်အဲ့လိုမျိုးလေးထိုးလို့ရပါတယ်ဒါကတော့ခြေစားထုတ်နေလေးပြပေးမယ်နော်မာတီခြေရဲ့အတွင်းနဲ့ခြေစားထုတ်တာကတော့ဒီမျိုးအတွင်းနဲ့ကနေရှားမှာနော်ဒီနေ့တော့လက်ဝင်တယ်အတွင်းနဲ့ခြေစားကိုအတွင်းနဲ့ခြေစားနဲ့ထိုးတော့ဟိုရမ်းခြေမရှုပ်တော့ဘူးနော်ဒီမျိုးထိုးဒီမျိုးနဲ့တော့ရှားမယ်မဟုတ်တယ်ဒီတွင်းခြေစားထုတ်တာနည်းနည်းတော့ဟောဖြစ်တာပေါ့နော်ထုတ်ရနည်းနည်းခက်တယ်ဒီမှာပါလိုက်ဒီမှာခြေစားရှိတယ်ဒီလိုမျိုးလေးပေါ့နော်ကိုကနောက်ထိုးမှာဆိုတော့နည်းနည်းရှိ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 လို့ရဒီမှာဆိုရင်အတွင်းနဲ့ခြေစားထွက်လာပြီနော်ဒီမှာဒီလိုမျိုးနည်းနည်းတော့ထုတ်ဒီမျိုးအတွင်းကနေပြီးရောရှူခြေစားထုတ်ပြီးထိုးရကြတော့ခြေမရှုပ်တော့ဒီလိုမျိုးအနေနဲ့ထဲရနေပြီးတော့ဆွဆွပြီးတော့ထိုးသွားဒီအပေါ်ကဟာကြီးလည်းဖြုတ်เสียမှာလို့ဒီအပေါ်ကအစားနေဆိုရင်အပေါ်ကဟာကြီးလည်းဖြုတ်ကောင်းတယ်ပြီးရင်အဲ့ဒါကြီးကလည်းလှိမ့်နေဒီလိုမျိုးဆွဲလိုက်တာဒါမျိုးလှိမ့်နေသွားတာပဲအဲ့ဒါမျိုးဒီအတွင်းထဲကကြတော့မလှိမ့်တော့ဘူးအဲ့ဒါမျိုးအတွင်းထဲကကြတော့အရင်အဆင်ပြေနော်ဒါကတော့ခြေစားထုတ်နေကြတော့ဒီမှာသူရဲ့အစားကဒီမှာအစဉ်ချီစားထုတ်နေပြီပါပြီနော်အဆင်ပြေကြပါစေကျေးဇူးတင်ပါတယ်